ကျမရဲ့အဆင်မြင့်ចောင်းထူထောင်ရဲ့အတိုးတက်ဆုံးစုကိုတော့လဲကူမျိုးမအထက်ကចောင်းကရရှိခဲ့တဲ့ចောင်းပဲဖြစ်ပါတယ်။ပြီးခဲ့တဲ့2019-2018ပညာသင်နှစ်အတွင်းမှာចောင်းကျမရဲ့လုပ်ငန်းတွေဒီလုပ်ငန်းတွေကိုပြည့်မီအောင်လို့ဆောင်ရွက်နိုင်ခဲ့တဲ့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့အစိုးရစာသင်ចောင်းတွေကိုပြည်သူ့ကျမရဲ့ဦးစီးဌာနကနေပြီးခဲ့တဲ့ဩဂုတ်လ15ရက်နေ့ကအလုံမျိုးနဲ့အမှတ်၄အခြေခံပညာအထက်တန်းចောင်းမှာចောင်းကျမရဲ့အဆင်မြင့်စုတွေဒီလိုမျိုးစုတွေပေးအပ်ခဲ့တာလည်းဖြစ်ပါတယ်။ဟုတ်ပါရဲ့ဒီလိုမျိုးဒါပေးရတဲ့အခါမှာဆိုရင်ဒီစုကတော့ဗောနော်အခုနှစ်မှာမှစတင်ပြီးတော့ပေးရတာဖြစ်ပါတယ်ကျမရေးအစင်းမြင့်ចောင်းထူထောင်ပြီးအတုံးတက်ဆုံးစုဗောနော်ဒီစုကိုဆိုရင်တော့ဒီပထမအဦးဆုံးစပေးတဲ့နှစ်မှာပဲလှဲကူးမျိုးမှအထက်ကចောင်းကရရှိခဲ့တာပါဒီစုပါဆိုရင်တော့ចောင်းသားចောင်းသူတွေရဲ့တကူရေးတန်ရှင်းရေးပြီးရင်တော့ဒါဗောနော်ဒီသွားတန်ရှင်းရေးတွေကိုနှစ်လတစ်ခါပြီးသူကျမရေးဦးစီးဌာနကနေပြီးတော့ကွင်းစင်စစ်ဆေးတယ်ဒါတွေပြင်ကိုပဲចောင်းမုံစီထဲမှာအာဟာရပြည့်ဝတဲ့အစားအသောက်တွေရောင်းချနေမှုနဲ့ចောင်းအိမ်သားတန်ရှင်းတက်ရက်မှုဒါတွေကိုဦးစားပေးပြီးတော့စစ်ဆေးခဲ့ပြီးတော့ဒါစာတင်ចောင်းတွေကိုအမှတ်ပေးရလဲဖြစ်ပါတယ်ရှင်။ဒါကြောင့်ပဲအခုလိုမျိုးစုရရှိအောင်ပေါ့နော်။ဒါဒီចောင်းကိုပြုပြင်ထိန်းသိမ်းခဲ့ရပုံတွေနဲ့ပတ်သက်ပြီးတော့ဒီចောင်းရဲ့ចောင်းဆရာမကြီးကလည်းပြောကြားထားမှုတွေကရှိပါတယ်ရှင်။ဆက်လက်ပြီးတော့လဲចောင်းဆရာမကြီးဒေါခင်မြင့်ဝေရဲ့ပြောကြားမှုတွေကိုလည်းတင်ဆက်ပေးလို့ရပါတယ်ရှင်။ဒီနှစ်မှာဒီစုစပေးတာကျွန်တော်တို့ကြောင့်ဘယ်လိုဆိုတော့တော်တော်အားဆိုင်ရပါတယ်။အားဆိုင်တဲ့ခါမှာကျွန်တော်တို့ကလေးအားလူကြီးအားပေါ့။အဲ့မှာကျောင်းရဲ့အလေကောင်မရှိဘောအိုင်ပေါ့ဒီအိုင်ဆိုကျွန်တော်တို့ဖို့တာတော်တော်ပဲအဆင်ပြေတယ်မိဘတွေအင်အားနဲ့မတော်ဖို့တယ်ထူထောင်နေဆိုတော့ကျွန်တော်တို့ကဒီကျမ်းမာရုပ်အဆင်မြင့်နေတဲ့အတွက်ကြောင့်အင်သားတွေကအဆပေါ့အင်သားတွေမှာလက်စေးဘေစင်တွေအတန်းတိုင်းခါဆန်တဲ့ငင်းတိုင်းရှိမှလည်းဘေစင်တွေထားပေးတယ်ဆိုတော့ကလေးကအင်သားတက်ပြီးတယ်တက်နေရှိနေနေတဲ့အချိန်ရအောင်တော့ပေါ့နော်ဟုတ်ကဲ့ပါဒီမှာဆိုရင်လည်းအော်ဂိုလာရဲ့ဒုတိယတပတ်ကိုတော့ကျောင်းကျမ်းမာရေးရက်သတပတ်အဖြစ်သတ်မှတ်ထားတယ်ဒါကြောင့်မဲတိုင်းဒေသကြီးအဆင့်ကျောင်းကျမ်းမာရေးရက်သတပတ်ဖွင့်ပွဲနဲ့အတူပဲကျောင်းကျမ်းမာရေးစုတွေဒီလိုမျိုးစုတွေကိုလည်းပေးအပ်ခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့စာတင်နှစ်ကာလတစ်နှစ်တာလုံးမှာဆောင်ရွက်ခဲ့တဲ့ကျောင်းကျမ်းမာရေးလုပ်ငန်းစဉ်တွေကိုတော့ပြည်သူ့ကျမ်းမာရေးဦးစီးဌာနကနေအကဲဖြတ်အမှတ်ပေးထားတာဖြစ်ပြီးတော့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့အစိုးရစာတင်ကျောင်းပေါင်း3000ကျော်ထဲကမှစာတင်ကျောင်းပေါင်း50ကျော်ကိုစုတွေပေးအပ်ခဲ့တာလည်းဖြစ်ပါတယ်ဆက်လက်ပြီးတော့လည်းရန်ကုန်တိုင်းဒေသကြီးပြည်သူ့ကျမ်းမာရေးဦးစီးဌာနကဒုတိယတိုင်းဒေသကြီးဦးစီးမှုရဲ့ပြောကြားမှုတွေကိုဖွင့်ပြလိုက်ပါတယ်ဒီနှစ်မှာတော့ပြောရရင်အရန်ကောင်းတဲ့အကြောင်းတွေကအများကြီးကောင်းနေပေါ့နော်ဥပမာဖြစ်ဒီဘက်မြို့ရဲအကြောင်းတွေဆိုလို့ရှိရင်အများကြီးကျောင်းကျမ်းမာရေးလုပ်ငန်းတွေကောင်းနေအကြောင်းကျိုးတော်ဆောင်ဖွဲ့လည်းတောင့်တင်းနေပေါ့ဒါပေမဲ့ဒီဘက်မြို့ပြင်နယ်ရောက်လာတဲ့အခါကျလို့ရှိရင်သူတို့ရှိတဲ့စွာအားနဲ့စူးစားရပါเนาะအဲ့တော့အဲ့အဖွဲ့ကိုလည်းကျမတို့ကဆွဲတင်လာခြင်းနဲ့အဲ့အတွက်ကြောင့်မလို့နောက်ပိုင်းတွေမှာဆိုလို့ရှိရင်ကျမတို့ကနောက်တစ်မျိုးပေါ့เนาะတစ်မျိုးဆွဲအခါမှာဒီကျမရင်းနဲ့ပညာရင်းနဲ့ပူးပေါင်းပြီးတဲ့အခါကျဘယ်လိုစုမျိုးရဲ့ရွေးချယ်မလဲဆိုတာထည့်ပြီးစဉ်းစားပါမှဖြစ်ပါတယ်ဟုတ်ကဲ့ပါဒီမှာဆိုရင်လည်းအခုပြုလုပ်ခဲ့တဲ့ကျောင်းကျမ်းမာရေးစုပေးပွဲပေါ့နော်ဒီစုပေးပွဲကိုဆိုရင်တော့ရန်ကုန်တိုင်းဒေသကြီးဝင်းကြီးကျောက်ဦးဖြိုးမင်းသိန်းနဲ့အစိုးရအဖွဲ့တာဝန်ရှိသူတွေကတက်ရောက်ခဲ့ကြတယ်။ကျောင်းကျမ်းမာရေးစုပေးပွဲမှာဆိုရင်တော့တိုင်းဒေသကြီးအဆင့်ကျမ်းမာရေးအဆင့်မြင့်ကျောင်းစွမ်းဆောင်ရေးစုနဲ့ကျမ်းမာရေးအဆင့်မြင့်စံပြကျောင်းစုတွေဒါတွေကိုဆိုရင်လည်းစာတင်ကျောင်းပေါင်း15ကျောင်းကရရှိခဲ့တာလည်းဖြစ်ပါတယ်။ခရိုင်အဆင့်စံပြဒီပေါ့နော်စံပြစုတွေပေါ့ဒါတွေကိုဆိုရင်လည်းကျောင်းပေါင်း20ကျော်ကရရှိခဲ့တာဖြစ်တယ်ဆိုပြီးတော့လည်းသိရတယ်။အခုလိုမျိုးကျောင်းကျမ်းမာရေးရတဲ့ဘက်ဟိုအဆင့်ဖွင့်ပွဲကိုတော့ကြားပြီနဲ့ရိုက်ကော်မြို့မှာလည်းဒါတစ်ချိန်နဲ့ပြုတ်လုခဲ့တယ်ဆိုပြီးတော့သိရှိရတာပါရှင်